ရန်ကုန်တိုင်းဒေသကြီးအတွင်းသဘာဝပတ်ဝန်းကျင်အတွက်ချိန်ချောက်မှုကြီးမားလာတဲ့ပလတ်စတစ်သုံးစွဲမှုရောပါးစီရေးစီမံဆောင်ရွက်ပေးဖို့တိုင်းဒေသကြီးအစိုးရကိုတိုက်တွန်းကြောင်းအဆိုကိုရန်ကုန်တိုင်းလွှတ်တော်မှဆွေးနွေးသွားဖို့ဆုံးဖြတ်ခဲ့ပါတယ်။အဲ့ဒီအဆိုကိုဖေဖော်ဝါရီလ18ရက်နေ့ကပြုလုပ်တဲ့ရန်ကုန်တိုင်းဒေသကြီးလွှတ်တော်အစည်းအဝေးမှာဗဗဲတဲ့မြို့နယ်မဲဆန္ဒနဲ့အမှတ်1လွှတ်တော်ကိုယ်စားလှယ်ဦးသန်းနိုင်ဦးကတင်သွင်းခဲ့တာပါ။လက်ရှိမျိုးဆက်တွေရဲ့အစဉ်အကျဉ်မဲမှုကနေအနာဂတ်မျိုးဆက်တွေရဲ့လက်ညှိုးထိုးစရာမဖြစ်အောင်တာဝန်ကျေခဲ့ဖို့လိုမယ်လို့ဦးသန်းနိုင်ဦးကအဆိုတင်သွင်းရမှာထည့်သွင်းပြောကြားခဲ့ပါတယ်။ရန်ကုန်မြို့ဟာအစည်းအဝေးမြို့တော်ဖြစ်တာနဲ့ညီနှစ်စဉ်လူနေမှုဘဝစားသုံးထိုးလုပ်မှုပြင်အစည်းအဝေးလုပ်ငန်းများဆေးရုံစည်းကမ်းများမှာထွက်ရှိလာတဲ့စွန့်ပစ်မှိုက်တွေမှာပလတ်စတစ်နဲ့သက်ဆိုင်တဲ့စွန့်ပစ်ပစ္စည်းတွေဟာရာဂိုင်းနှုန်းများပြားပဲဖြစ်ပါတယ်။ပြည်နယ်တိုင်းဒေသကြီး14ခုမှာဒီပလတ်စတစ်သုံးစွဲမှုမြင့်မားဆုံးတိုင်းတိုင်းလေးဖြစ်ပါတယ်ကျွန်တော်ရန်ကုန်တိုင်းဟာရန်ကုန်မြို့မှာလူဦးရေ9000တန်းကျော်နေထိုင်ပြီးတနေ့ကိုစွန့်ပစ်အမှတ်တန်ချိန်တန်းပေါင်းကတော့2400နီးပါးရှိတယ်လို့စစ်တမ်းတွေကဆိုပါတယ်။စွန့်ပစ်ခဲ့တဲ့အမှတ်တွေထဲမှာပလတ်စတစ်ဘူးတွေ၊ကျွတ်ကျွတ်အိတ်တွေ၊ပလတ်စတစ်လူသုံးကိုပစ္စည်းအဟောင်းတွေရိုးစုံပါဝင်တဲ့အတွက်နှစ်ပေါင်းရာချီမဆွေးမြေ့မပြတ်စည်းစေနိုင်တဲ့အတွက်ဒီပလတ်စတစ်တွေဟာမြေကြီးတွေမှာဆိုလို့ရှိရင်လည်းကျွန်တော်တို့မြေစီလွှာပြတ်စည်းစေတဲ့အန္တရာယ်မီးရှို့ဖြစ်စေလို့ရှိရင်လည်းလေတုညင်ညမ်းစေတဲ့အန္တရာယ်တွေဖြစ်စေပါတယ်။ကျွန်တော်တို့အခုလိုချိန်ထဲကနေပြီးတော့ plastic သုံးဆွဲမှုကိုရောပါအောင်မလုပ်နိုင်ဘူးမထင်းချုံနိုင်ဘူးဆိုလို့ရှိရင်ဒီကမ္ဘာမြေကြီးနဲ့နောက်မျိုးဆက်တွေအတွက်ပြဿနာပေါင်းစုံကဆိုးဆိုးဝါးဝါးကြုံဆုံနိုင်တဲ့အတွက်ဒီရဲ့နောက်တစ်ခါဂေယစနစ်တွေပြစည်းသွားစေနိုင်တဲ့အတွက်ရဲ့တော့ကျွန်တော်တို့မျိုးဆက်တွေရဲ့ဆင်ញင်မဲ့မှုကနေပြီးတော့အနာဂတ်မျိုးဆက်တွေကိုလည်းညှိုးထိုးစရာမဖြစ်အောင်လို့ကျွန်တော်တို့တာဝန်ကျေခဲ့ဖို့လိုပါတယ်အဆိုကိုမယန်းကုန်းမြို့နယ်မဲဆန္ဒနယ်အမှတ်1တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဒေါ်မိုးမိုးစုကြည်ကထောက်ခံဆွေးနွေးရမှာတော့မြန်မာနိုင်ငံအနေနဲ့တခြားနိုင်ငံအချို့နှီးတူထုတ်ပိုးကုန်ဥပဒေတရက်ပြဋ္ဌာန်းပြီးပလတ်စတစ်နဲ့ဆက်ဆက်ပစ္စည်းထုတ်ပိုးကုန်တွေကန့်သတ်လျှော့ချတာပလတ်စတစ်အစားထိုးအသုံးပြုတာနီလန်တကြအမှိုက်ပြောင်ပညာပေးရာတွေလှုပ်တင်တယ်လို့ထည့်သွင်းပြောကြားခဲ့ပါတယ်။အဆိုနဲ့ပတ်သက်ပြီးစီမင်းသားယာယီဝင်ကြီးရန်ကုန်မြို့တော်ဝန်ဦးမမောင်စိုးကသဘောထားပြန်လည်ပြောကြားရမှာတော့ဒီအဆိုဟာရန်ကုန်တိုင်းတစ်ခုတည်းတင်မကဘဲတနိုင်ငံလုံးနဲ့သက်ဆိုင်နေလို့မှတ်တမ်းအနေနဲ့သာထားဖို့လွှတ်တော်ကိုတင်ပြအပ်ပါတယ်။တော်တော်များများအားရရှိတဲ့အတွက်ကြောင့်ဆွေးနွေးတင်ပါတယ်။လို့တော့အဆိုအနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်ကြာရန်ကုန်တိုင်းတစ်ခုနဲ့တော့မလုံလောက်တော့ပါဘူး။တော့ဒါကဘာလို့မှလည်းဒါကလည်းဆွေးနွေးနေတာ international global အရာလည်းကျွန်တော်ဆွေးနွေးတာရှိတယ်လို့တော့ဒေတာတွေဒီမှာလည်းကျွန်တော်တို့ဒီ reuse recycle reduce တွေရဲ့အမိုက်ဒီမှာလည်းဒါရှိတဲ့အတွက်ကြောင့်ဒါတွေကလည်းဆက်ဆွေးနွေးလို့မှာနောက်ဒါပြည်တော်စုရှင်မှာလည်းဒါမြန်မာပြည်တစ်ပြည်လုံးနဲ့သက်ဆိုင်တဲ့အတွက်ကြောင့်လည်းဆွေးနွေးတဲ့အတွက်ကြောင့်ဆွေးနွေးဖို့တော့ကောင်းပါတယ်ဒီအရကျွန်တော်လက်ခံပါတယ်အစီအစိုးရဆွေးနွေးတင်ပါတယ်တိုးတော်လည်းဒီအစိုးရအနေနဲ့ကြတော့ကျွန်တော်တို့မှတ်သားနေနဲ့ထားတဲ့မှာကြောင့်ကျွန်တော်တင်ပြအပ်ပါတယ်ရန်ကုန်မြို့တော်ဝန်ရဲ့သဘောထားတင်ပြပြီးတဲ့နောက်အဆိုနဲ့ပတ်သက်ပြီးလွှတ်တော်မှဆွေးနွေးဖို့အသင့်မသင့်သဘောထားရယူရမှာကန့်ကွက်သူမရှိတဲ့အတွက်အဆိုကိုလွှတ်တော်မှဆွေးနွေးတော့မှာဖြစ်တယ်လို့လွှတ်တော်ဥက္ကဋ္ဌကကြေညာခဲ့တာဖြစ်ပါတယ်